အားလုံးပဲမင်္ဂလာပါအွန်လိုင်းဝိပဿနာသင်တန်းမှအကျိုးဆိုပါတယ်ဦးဇင်းကဥက္ကေမာတိတိပါသင်တန်းမစတင်ပြီတရားဤမူလပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလောကထွတ်ထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခိုးဥချကတော်ပါဤအရှင်ဘုရားတကယ်မှာမနေ့တော့ငါသင်ခန်းစာမှာပြောခဲ့တဲ့အာယုံ ဒွါရတွေကြောင့်စိတ်ပေါ်လာတဲ့အကြောင်းတရားကိုနှစ်ခုပြခဲ့ပါတယ်။ဒွါရံပဋိစ္စဝိညာဉ်ဆိုတဲ့ပါဠိတော်နဲ့အဓိကကြားတဲ့ဟာနှစ်ခုကိုပြဆိုခဲ့ပါတယ်။အဲ့ဒါကိုနည်းနည်းနဲ့ဆက်ပြီးတော့မှကျန်ရှိနေတဲ့ဓာတ်လေးနဲ့ဆက်သွားပေးပါဦးမယ်။အဲ့တော့ဒီကောင်ကဘယ်ခန်းကဏ္ဍထဲမှာပါလဲလို့မေးသိမှုညာတပရိညာရဲ့အပိုင်းခန်းမှာပါပါတယ်။ညာတပရိညာဆိုတာယောဂုယုတ်ပဲနံကုန်
နှစ်အကွက်ခန္ဓာ၅ပါးအခုမြင်စိတ်မြင်စိတ်ဖြစ်တယ်ဆိုရင်ဝิญဉာဏ်နဲ့ယုတ်သားလိုက်တဲ့ဖသဝေဒနာခန္ဓာ၅ပါးဖြစ်ပါကြားစိတ်ဆိုရင်လည်းခန္ဓာ၅ပါးနာမ်စိတ်ဆိုလည်းခန္ဓာ၅ပါးဒီမှာစိတ်လို့ပြောလိုက်တာနဲ့နာယုတ်သားလိုက်တဲ့ဖသဝေဒနာတွဲပါတယ်လို့မှတ်ထားလိုက်ပါဒီနှစ်အကွက်ကခန္ဓာ၅ပါးဖြစ်ပုံကိုရည်ညွှန်းပြီးတော့မှအခုသင်နေခြင်းဖြစ်ပါတယ်မောရှာတော်ဘုရားကြီးကတော့ဒီနှစ်ခွက်ခန္ဓာ၅ပါးမြင်စိတ်ကြားစိတ်နံစိတ်စားစိတ်ရာနာကောင်းစိတ်တွေးစိတ်စသည်အပြည့်လာပါလိမ့်မယ်တွေးစိတ်ဆိုရင်တော့ဝမ်းထဲထိရောက်သွားပါမယ်သုံးခွက်ထိရောက်သွားပါလိမ့်မယ်အဲ့တော့မနေ့ကပြောနေတာလေးကိုပြန်ပြီးတော့မှဆက်သွားပါမယ်အာယုံဒွါရတိုက်ရင်စိတ်ဖြစ်တယ်မျက်စိနဲ့အစိမ်းနဲ့တိုက်တဲ့အခါကျတော့မြင်စိတ်ပေါ်တယ်မျက်စိနဲ့အစိမ်းကအကြောင်းဒီနှစ်ခုကအကြောင်းပါမြင်စိတ်ကအကျိုးနာနဲ့အတန်တိုက်ရင်ကြားစိတ်ပေါ်တယ်နာနဲ့အတန်ကအကြောင်းကြားစိတ်ကအကျိုးဒါကမနေ့ဒီလိုပဲဆက်ပြီးယူဆလိုက်ပါတော့ဆက်ပြီးကြည့်သွားလိုက်ပါကျန်တာတွေဒါကမနေ့ကနေပြီးတော့မှနာနဲ့အတန်နဲ့တိုက်တာကိုတခုကိုနမူနာဥမာပေးခဲ့ပြီးတော့မှနာဖို့လဲကိုယ်တိုင်နာသည်သောတာပတ္တာရယုတ်ဟာသူ့ဟာသူဖြစ်နိုင်တည်နိုင်တဲ့တရားမဟုတ်ဘူးသူလည်းအကြောင်းရှိတယ်သူ့အကြောင်းပြန်ရှာပြခဲ့တယ်အတန်အလေသူ့ဟာသူဖြစ်နိုင်တဲ့တရားမဟုတ်ဘူးသူလည်းအကြောင်းရှိတယ်ပြန်ရှာပြခဲ့တယ်သူတို့တစ်ခုကလည်းမမြဲနေဘူးအနိစ္စဒုက္ခအနတ္တတရားတွေပဲအဲ့တော့မမြဲနေတဲ့တရားလေးတွေဒုက္ခရောက်နေတဲ့ဆင်းရဲနေတဲ့တရားလေးငါးပိုင်းငါးဆိုင်အဆိုးမြတဲ့တရားလေးတွေသူတို့တစ်ခုပေါင်းမှဖြစ်ပေါ်လာတဲ့ကြာစိတ်ကလေးကလည်းမမြဲဘူးအကြောင်းအနိစ္စမှုအကျိုးအနိစ္စအကြောင်းကဒုက္ခမှုလို့အကျိုးကလည်းဒုက္ခအကြောင်းကိုနိုင်ကံကအတ္တတ္တိစိတ်သုံးနေတယ်သူဟာသူဖြစ်နိုင်တည်နိုင်တဲ့ဟာမျိုးမဟုတ်ဘူးသူများကလှုပ်လို့ပေါ်လာရတဲ့ကောင်းလေးတွေမို့လို့သူတို့ကြောင့်ဖြစ်လာတဲ့ဒီစိတ်ကလေးကလည်းအနတ္တပဲလို့မနေ့ကရှင်းပြခဲ့ပါဒီနေ့အဘိဓမ္မာလာတဲ့ဟာလေးဆက်သွားပြပါမယ်ဒီမှာတော့လွယ်အောင်နှစ်ခုပြောခဲ့တယ်အဘိဓမ္မာမှာတော့နည်းနည်းလေးပို့ပြီးတော့တိကျအောင်လင်းမျိုးနဲ့ပြပါမြင်စိတ်လို့ပြောတာကသကုဒ္ဒရဝီထီတစ်ခုလုံးကိုရည်ညွှန်းပြီးပြောတယ်လို့ဒါမနေ့ကပြောခဲ့ပြီးဖြစ်ပါတဝီတီလုံးမှတရားအထုတ်တဲ့အခါကျတော့ဒါကိုစိတ်တစ်ခုတစ်ခုဆိုပြီးတော့မှယူမှန်ယူညွန့်ပြောပါရဲအဲ့တော့မျက်စိနဲ့ဆိုင်တဲ့တိုင်းမြင်စိတ်ပေါ်တယ်မျက်စိနဲ့ဆိုင်တဲ့နှစ်ခုတည်းတွင်မဟုတ်ဘူးတဲ့အပြီးတစ်ပါးမှာဒါသင်္ချိုကျမ်းမှာဒါလေးခုပြစကုပတာရမျက်စိပတာရလေးရလဲကောင်းမွန်ရမယ်မျက်စိအကြည်ပတာရဆိုတာအကြည်ယုတ်ကလေးတွေကိုဆိုလိုပါရဲအကြည်6တွယ်မှန်တကားကောင်းစွာတက်ဆင်ထားဆိုပြီးတော့ဒါတဘောသာသနာအရှင်ဥဂောတိတာကအဲ့လိုလင်္ကာလေးဆက်ထားပါတယ်။မှန်လို့သဘောမျိုးလေးရှိတယ်။အကြည်ယုတ်ကလေးတွေ။မှန်လို့သဘောမျိုးရှိတဲ့အကြောင်းမလို့အစင်းလေးတွေလိုက်ရိုက်တယ်။အတန်လေးတွေလိုက်ရိုက်တယ်။အဲ့လိုမျိုးသူတို့ကစင်စာလေးတွေလိုမျိုးအဲ့ဟာလေးတွေကိုအာယုံခံနိုင်တဲ့သဘောမျိုးရှိပါတယ်။ဟောပြီ။ရူပယုံအစင်းရှိရမယ်။မျက်စိဆောနာလွယ်လွယ်ပြောရင်တော့မျက်စိပါနော်။မျက်လုံးကြီးကိုပြောတာတော့မဟုတ်ဘူး။စကုပတာရပတာရယုတ်ကလေးကိုပြောတာပါ။ကံကြောင့်ဖြစ်တဲ့ယုတ်လေးတွေပါ။ကံကြောင့်ဖြစ်တာဖြစ်တဲ့အကြောင်းမလို့အသက်ကြီးလာရင်အားနေလာတာလို့မျက်စိမှုန်လာတာလို့ဖြစ်နိုင်ပါတယ်။နောက်တစ်ခုအစင်းရှိရမယ်မျက်စိနဲ့အစင်းနဲ့အစင်းရုပ်အဲဒီမှာသူနှစ်ခုထပ်ထည့်ပါတယ်အပြီးဒီမှာမှာအာလောကအလင်းလေးရှိရမယ်တဲ့မြင်စိတ်ပေါ်ဖို့ဆိုရင်မှန်တာပေါ့မှောင်နေမမြင်ဘူးဒါကြောင့်မိတွေပါထွန်းတာနောက်တစ်ခုအဲ့လိုမျိုးအလင်းရှိုံနဲ့မရသေးဘူးတဲ့မနတိကာရောက်ခေါ်တယ်နှလုံးသွင်းမှုလေးရလည်းရှိရမယ်တဲ့နှလုံးသွင်းမှုမရှိရင်လည်းဒီမြင်စိတ်ကမဖြစ်ပါဘူးတဲ့သူကတော့ပိုတိကျသွားတယ်လေးခုဖြစ်သွားတယ်အဲ့တော့ဒီလေးခုပေါင်းစုံမှာမြင်စိတ်ပေါ်မယ်စကုဒွါရဝီထီဖြစ်မယ်ဒါဟုတ်ပဲအဲ့လိုဒီမှာမြင်စိတ်ဆိုပြီးတုံဆွဲပြီးတော့မှပြောပါမယ်အ
ဒါဆိုရင်ဒါဆိုနည်းနည်းလေးသဘောပေါက်လာတာ၄ခုပေါင်းမှမြင်စိတ်ဖြစ်မယ်ဒါဆိုကြားစိတ်ကတော့ကြားစိတ်ကလေးလည်းဒီတိုင်းပါပဲကြားစိတ်ဆိုရင်သောတာပတ္တာရရှိရမယ်ကောင်းမွန်ရမယ်အာယုန်ခံတဲ့ဟာလေးကောင်းမွန်ရမယ်အတန်လည်းရှိရမယ်တတ်တာရအတန်လည်းရှိရမယ်အဲ့ဒီအတန်လေးဟာသူဖြတ်သွားဖို့အတွက်လေဟာနယ်လေးလိုတယ်အာကာသလို့ခေါ်တဲ့အတန်ဖြတ်တန်းသွားလာနိုင်တဲ့ဟင်းလင်းပြင်လေဟာနယ်လေးရှိရမယ်နံပါတ်လေးမနတိကာရနှလုံးသွင်းလေးရှိရမယ်ဆိုတာကဒီသိစိတ်တွေကနှလုံးသွင်းရှိမှသိပါတယ်ဥပမာအိပ်ပျော်နေတယ်အိပ်ပျော်နေတဲ့အချိန်မှာဘေးမှာအတန်တန်ထွက်တယ်ဆိုရင်နားနဲ့အတန်နဲ့တော့တိုက်တယ်ဒါပေမဲ့ကြားစိတ်ကမပေါ်ဘူးဘာဖြစ်လို့လဲအိပ်ပျော်နေတဲ့အတွက်ကြောင့်မလို့နှလုံးသွင်းမရှိပါဘူးဒါလို့ဆိုရင်ဒါနားလေးပါနှလုံးသွင်းလိုအပ်တယ်ဆိုတာနားလေးပါဟိုမှာကတော့အကြောင်းကိုမျက်စိနဲ့အစိမ်းနဲ့တိုင်မျက်စိပေါ်နားနဲ့အတန်နဲ့တိုင်ကြားစိတ်ပေါ်တွားရင်ပရိသဝိညာဉ်နဲ့လူရင်းလောက်ပြောလိုက်တယ်နည်းနည်းလေးချက်ထွင်ပြီးကြည့်လိုက်တော့ဒီအကြောင်းတွေရှိရတယ်အမှတကပရိသတ်မဟုတ်ဘဲနေနေကြည့်လိုက်ရင်ကောင်းတာကိုမြင်ရင်ကောင်းတဲ့ကံရဲ့အကျိုးပေးမကောင်းတာကိုမြင်ရင်မကောင်းတဲ့ကံရဲ့အကျိုးပေးဆိုဒီသင်္ခါရတွေရတယ်ဒါအကြောင်းအကျိုးကမကင်းနေဘူးကမ္မပစ္စည်းတို့ဥပနိဒ္ဒယပစ္စည်းတို့အများကြီးပဲအကြောင်းအကျိုးတွေရှိနိုင်ပါတယ်တော့ဆယ်တော့ဒီမှာသိနိုင်တဲ့လောက်လေးတွေပြပေးပါမယ်ပြီးမှတခါတရားအထုတ်နေရင်လည်းဘလောက်မြင်ရင်မဆိုးဘူးလုံလောက်တယ်ဆိုတဲ့ပုံစံမျိုးပြန်ပြောပေးပါဒါတော့ဒါကြားစိတ်ဖြစ်ဖို့အတွက်လေ့ကျက်ပါနာသောတာပတ္တာနော်ပြီးအတန်ပြီးရင်ဒီမှာဟင်းလင်းပြင်လေဟာနဲ့လို့မယ်မနတိကာရနှလုံးသွင်းလို့မယ်အဲ့ဒါအဲ့လေးခုစုံသွားမှကြားသိဖြစ်မယ်အဲ့လေးခုကလည်းပဲပြန်ပြီးကြည့်လိုက်မယ်ဆိုရင်သူ့အကြောင်းသူ့အကြောင်းနဲ့သူရှိနေတယ်သူတို့ကိုယ်တိုင်ကလည်းအဲအတ္တမဟုတ်ပါဘူးအနတ္တတရားတွေပါပဲမမြဲတဲ့တရားတွေအနိစ္စဒုက္ခအနတ္တတရားအမျိုးအစားတွေပါပဲသင်္ခါရအမျိုးအစားတရားတွေပါပဲဒါကြောင့်မလို့သူတို့လေးခုစုံလို့ဖြစ်လာတဲ့ကြားစိတ်ကလေးကလည်းမမြဲပါဘူးဒီလိုပြန်ကြည့်လို့ရပါတယ်နောက်ခုဆက်သွားပါမယ်အနတ်နာစိတ်နာစိတ်ဖြစ်ဖို့အတွက်နှာခေါင်းကောက်ရမယ်နော်ခန္ဓာပတ္တာနှာခေါင်းကြီးအလုံးကြီးပြောတာတော့မဟုတ်ဘူးပေါ့နော်အထက်ထဲမှာခန္ဓာပတ္တာရုပ်ကလေးတွေရှိတယ်အဲ့ခန္ဓာပတ္တာကောက်ရမယ်ပြီးအနှံ့ဆိုတာရှိရမယ်ပြီးခါကြတော့အဲ့အနှံ့ကိုယူဆောင်လာတဲ့လေရှိရမယ်ဝါတဆိုခေါ်ပြီးနှလုံးသွင်းမှုရှိရမယ်အဲ့လေးချက်ဆုံးရင်အနှံ့ကိုတည်တဲ့နာစိတ်ပေါ်လာတယ်နာတယ်မှုေးတယ်အလိုမျိုးတည်သွားတာပေါ့နော်အာနံစိတ်လို့ခေါ်ကာနာဝိညာဉ်ဖြစ်လာတာပေါ့ပါဠိလိုဆိုရင်ဟောပြီဓမ္မလေးလေးချက်ဒါတော့အပြီးဓမ္မကလေးချက်လေးချက်ကိုပြောတာပါနောက်ကဇိဝဝိညာဉ်စသီစိတ်ကလေးပေါ်တာဇိဝဒေါရဝီတီဖြစ်ဖို့လွယ်လေးချက်လို့ရှာဇိဝပတာရလေးရှိရမယ်ကောင်းအောင်အရသာယုံရှာပေါ်မှာအရသာလေးတင်ပေးရမယ်ခြူတာလေးချင်တာလေးဖန်တာလေးစက်တာလေးတွေနော်အရသာလေးတွေအဲ့ခါမှာဒီအရသာကိုပြန့်သွားဖို့အတွက်ရှာရည်လေးရှိရမယ်ဒါမှပဲဒီစိတ်ကပို့လို့ရမယ်။နှစ်ရှာရည်သူလည်းတခုလိုပဲ။ပြီးရင်မနတိကာရနှလုံးသွင်းလေးရလို့ရမယ်။ဘာရတာလဲနှလုံးသွင်းတဲ့ဟာ။ဒါကြောင့်စားတာစားတယ်။ဒါမှဆိုရင်ပူပန်မှုတွေရှိနေတယ်။အာဆင်းရဲစစ်လာမယ်။ပတ်စံမကြိုက်ဘူး။စားတာစားတယ်။အရသာမတည်ဘူး။အဲ့လိုပုံစံမျိုးဆိုရင်ဒါနှလုံးသွင်းမရှိဘူးဆိုတဲ့သဘောမျိုးနည်းနည်းဆန်တာပေါ့နော်။ကျန်တဲ့ဟိုဟာတွေလည်းအတူတူပေါ့နော်။နှလုံးသွင်းစိတ်ကတခြားရအောင်။ဥပမာလမ်းလျှောက်နေတယ်။လမ်းလျှောက်ရင်လည်းတွေးနေတယ်။ဘေးနားကိုခေါ်ကိုရုပ်တရက်မသိလိုက်ဘူး။ဒါဆိုစိတ်ကတခြားရအောင်နေတယ်ဆိုရင်ဒီပေါ်မှာနှလုံးသွင်းမရှိဘူးပေါ့နော်။ဒီပေါ်မှာနှလုံးသွင်းမရှိရင်လည်း DVT ကမဖြစ်ဘူးပေါ့။ဒါဆိုရင်ပြန်ကြည့်မယ်ဇိဝါစာသီစိတ်ဖြစ်ဖို့လဲဒီမှာလေ့ကျက်လို့ပါတယ်နောက်ခုကာယဒွါရဝီတိယာနာကောင်းစိတ်လို့သုံးဆွဲတဲ့ဘုဂုတ်ယောဂီတွေသိတဲ့ယာနာကောင်းစိတ်ပါပဲယာနာကောင်းစိတ်ဆိုတာရတာကတစ်စိတ်ပါနာဝါတာကတစ်စိတ်ပါကောင်းတယ်ဆိုတာကတစ်စိတ်ပါယာနာကောင်းစိတ်ကာယဝိညာဉ်ကာယဝိညာဉ်စိတ်ဖြစ်ဖို့ကာယပတ္တာကောင်းအောင်ပါမယ်ကာယပတ္တာရှိရမယ်ဖောရဘာယုံလာတိုက်ရမယ်နော်နော်ဟာအဲ့ဒီဥစ္စာမှာဖောရဘာယုံမှာဘာထက်ပါမလဲဆိုပထဝီထတ္တပထဝီဆိုခတ်မာတဲ့ပုံစံလေးခတ်မာတဲ့ပထဝီရှိရမယ်ပြီးနှလုံးသွင်းရှိရမယ်အဲ့ဒါဆုံမတာလေရားသွားတယ်နားတယ်ကောင်းတယ်အဲ့လိုမျိုးဒီထိသိစိတ်ပေါ့နော်အာယုံခံစားပြီးတော့မှထိသိစိတ်ပေါ့မယ်ဒီမှာလေ့ချက်လို့ပါတယ်အနောက်တစ်ခုမနောဒွါရဝိသီမနောဘောက်မနောဒွါရဆိုတာကတော့သူကနံတရားဖြစ်သွားတယ်ရှိကဒွါရတွေရာရုပ်တရားတွေမျက်စိနားနှာခေါင်းရှာကိုအဲ့ဒါရုပ်တရားအခုလာမယ့်မနောဒွါရဆိုတာဘဝင်စိတ်စိတ်ဆိုတာဘဝင်စိတ်ကိုပြောတာဘဝင်စိတ်ဆိုတာအိပ်ပျော်နေတဲ့အခြေအနေမျိုးမှာဖြစ်တဲ့စိတ်ပေါ့နော်မိတ်လဲသွားတယ်ဆိုဘဝင်ကြသွားမိုက်ကနေပေါအောင်လဲခါကြတော့လေဒီဝိပဿနာရင်အာထုတ်တဲ့ခါမှာဖြစ်ဖြစ်တစ်ခုတစ်ခုနဲ့ကြားမှာဝိပဿနာဉာဏ်လေးတွေရာရင်စိတ်နေတဲ့ခါမှာဘင်္ဂဉဏ်အထက်ပိုင်းနေရောက်ပြီးဉာဏ်နေအကောင်းနဲ့တတိယအကောင်းနေဒီဘဝင်လေးတွေကိုလည်းတွေ့ရတတ်တယ်လို့
မာစီဆရာတော်ဘုရားကြီးရဲ့ဒါဝေမံပြီးဆုံးဖြတ်ပြထားတဲ့အထက်မှာလည်းပါပါတယ်ခင်ထားကြပါစို့ဒါလေးကြည့်အောင်အဲ့တော့မနောဒေါရဝီတိသူကတော့မနောဒေါရဆိုတာကတော့ရုံမဟုတ်တော့ဘူးနန္တရားဖြစ်သွားပြီနန္တရားမှာမှသူကမသိစိတ်အမျိုးအစားဖြစ်တယ်အိပ်ပျော်နေတဲ့အချိန်တွေမှာဖြစ်တဲ့စိတ်အမျိုးအစားဖြစ်တယ်ဘဝသားအင်္ဂံဘဝင်္ဂံဘဝရဲ့အစိတ်ပိုင်းလို့ခေါ်ရတဲ့စိတ်အမျိုးအစားဖြစ်ပါတယ်အကျိုးပေးဝိဘတ်စိတ်ပါအဲ့တော့အဲ့ဒီစိတ်မနောဒေါရလို့ခေါ်တဲ့အဲ့စိတ်ကိုအဲ့ဒါအဲ့စိတ်ရှိရမယ်ဘဝင်စိတ်ရှိမယ်ပြန်ဓမ္မယုံလို့ခေါ်တဲ့အာယုံတွေးတောစရာကျန်စီစရာအာယုံဒါမှမဟုတ်လေခုနကတော့အစင်းတန်အနံ့နေသူကပြန်ဆက်ယူမယ်ဆိုရင်ပြင်စာယုံဒီညမှာတော့တိုက်စရာအာယုံကတော့အားလုံးဟာမနှိုးတိုက်လို့ရပါတယ်အာယုံတစ်ခုခုရှိရမယ်ဟာရဝတ္ထုစိတ်ရဲ့မိယာဝတ္ထုရှိရမယ်ဒါတော့ပြင်စဘောကာရပုံကြီးညွှန်ပါလိမ့်မယ်နှလုံးသွင်းမနတိကာရဆိုနှလုံးသွင်းလေးရှိရမယ်အဲ့ဒီလေးချက်ဆုံးရင်တွေးတော့ကြံစီစိတ်ဟောဒါကတော့မိုးကုတ်ယောဂီဆိုရင်တော့ဒီပုံစံမျိုးသင်ထားတာဆိုတော့ဒီမှာတွေးတော့ကြံစီစိတ်တွေးတော့စိတ်ဆိုတော့ပေါ်လာလိမ့်မယ်အဲ့တော့ကြံတွေးစရာအာယုံနဲ့ဘဝင်နဲ့တိုက်တဲ့ခါမှာဘဝင်အကြည်လေးမှာမနောဒေါရလို့ခေါ်တဲ့ဘဝင်အကြည်မှာအာယုံလေးတွေလာတိုက်တဲ့ခါမှာတွေးတော့စိတ်ဆိုပြီးပေါ်လာမယ်ဒါဆိုရင်အပြိမာမှာ၄ချက်၄ချက်၄ချက်ပြတယ်လို့မှတ်ထားပြပါမြေစိတ်ဖြစ်ဖို့လည်း၄ချက်ကြားစိတ်ဖြစ်ဖို့လည်းအကြောင်းက၄ခုနာစိတ်ဖြစ်ဖို့လည်းအကြောင်းတရား၄ပါးလိုတယ်ဇိဝဝဉ္ဇဉ်စားစိတ်ဖြစ်ဖို့လည်းအကြောင်းတရား၄ပါးလိုတယ်ထိတိစိတ်ဖြစ်ဖို့လည်းအကြောင်းတရား၄ပါးလိုတယ်ကြံတွေးစိတ်ဖြစ်ဖို့လည်းအကြောင်းတရား၄ပါးလိုတယ်ဟောဒီလိုချက်ထွင်လိုက်တော့လေပူတော်မှာရှင်းသွားတာပဲဒီ၄ခုပေါ်လို့စိတ်ကတိစိတ်လေးတွေကပေါ်ရတာပဲဒီ၄ခုသာမရှိရင်ဒီတိစိတ်ကမပေါ်ဘူးပဲဩဘယ်သူတွေဖြန့်စင်းချိန်တွေဘယ်လိုပဲဖြန့်စင်းဖြန့်စင်းမျက်စိကမရှိပါဘူးတဲ့မျက်စိလည်းမရှိဘူးအဆင်းရလည်းမရှိပါဘူးတဲ့အလင်းရလည်းမရှိပါဘူးတဲ့နှလုံးလည်းမသွင်းပါဘူးတဲ့ဒီလေးမျိုးလုံးမရှိဘူးတဲ့ဒီမျိုးဒီလေးမျိုးလုံးမရှိဘဲနဲ့မြင်စမ်းဟဲ့မြင်စမ်းဟဲ့မြင်စမ်းဟဲ့မရပါဘူးမြင်စိတ်ပေါ်လို့မရပါဘူးသူ့အကြောင်းဖြစ်မှာအကျိုးကဖြစ်လို့ရပါတယ်ဒီမှာလည်းဒီလေးခုနားမရှိဘူးအတန်မရှိဘူးတဲ့အတန်ဖြတ်သွန်းသွားဖို့လေဟာနဲ့လေးလည်းမရှိဘူးနှလုံးသွင်းမှုလည်းမရှိဘူးဒီလေးခုမရှိဘဲနဲ့ကြားစမ်းဟဲ့ကြားစမ်းဟဲ့ကြားစမ်းဟဲ့ဆိုမကြားပါဘူးနော်နားမရှိတဲ့ပုဂ္ဂိုလ်ကမကြားပါဘူးအတန်မရှိဘဲနဲ့လည်းမကြားပါဘူးနော်ဟိုတော့ဟာတွေပြန်တွေးရင်အဲ့ဒါတွေးစိတ်ပဲဖြစ်ပါလိမ့်မယ်မြင်စိတ်တွေကြားစိတ်တွေကတော့တိုက်ရိုက်လာတိုက်တဲ့ဟာတွေကိုရည်ညွှန်းပါတယ်ဒါဆိုရင်ကိုကဒီအကြောင်းဖြစ်မှဒီကျိုးဖြစ်တယ်တပတ်ပေါက်လာနော်ဒါအကြောင်းတရားတွေဖြစ်မှဒီကျိုးလေးဖြစ်လာတာပဲဒီလိုသဘောပေါက်တော့ဘာကျိုးရှိလဲဆိုဒီစိတ်တွေကငိုတဲ့ရှိနေတာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ထွက်လာအဲ့ငိုတဲ့ရှိနေတာမဟုတ်ဘူးမြင်စိတ်ဆိုတာမျက်စိနဲ့အစင်းနဲ့တိုက်ကဲလွယ်လွယ်ပြန်ပြောပါအောင်မယ်လွယ်လွယ်နှစ်ခုနှစ်ခုပြန်ပြောမယ်မျက်စိနဲ့အစင်းနဲ့တိုက်တော့မြင်စိတ်ပေါ်လာနားနဲ့အသံနဲ့တိုက်ကြားစိတ်ပေါ်လာနှာခေါင်းနဲ့အနံ့နဲ့တိုက်နံစိတ်ပေါ်တယ်။ရှာနဲ့အရသာနဲ့တိုက်ရင်စာသီးစိတ်ပေါ်တယ်။ဟိုအရသာကိုတီးတဲ့စိတ်ပေါ်တယ်။စာစိတ်ပေါ်တယ်။ကိုယ်နဲ့တွေ့ထိစရာလေးတွေနဲ့တိုက်ရင်ရှားသွားတဲ့စိတ်၊နာသွားတဲ့စိတ်၊ကောင်းသွားတဲ့စိတ်ပေါ်တယ်။ဒါတော့နားလည်အောင်ရေးထားတာပါ။အေးကနေဖြစ်သွားရင်လည်းအတူတူပါပဲ။ကိုယ်ဆိုတာကတော့တကူကလုံးပြောပါတယ်။တကူကလုံးဆိုတာကသဘင်တို့လက်သေးချီသေးတို့ကာယပတာရမရှိတာကိုဖယ်ထားလိုက်ပါကျန်တဲ့နေရာတွေအကုန်လုံးမှာကာယပတာရရှိတဲ့ကြောင်လို့ဒါတကူလုံးမှာပဲခေါင်းထဲမှာရားတဲ့ဆိုရင်လည်းအဲ့ဒါကိုပါပဲခြိုင်းမှာရားရင်လည်းကိုပဲ6ကျင်တယ်ဆိုလည်းကိုပါပဲဘိုက်အောက်တယ်ဆိုဘိုက်ထဲမှာဆိုအထက်တဲ့ကလီစာတွေမှာလည်းကာယပတာရရှိတယ်ဆိုရင်နားတာပါပဲအဲ့တော့နေရာဘိုက်အောက်တယ်ဆိုရင်လည်းကိုပါပဲခေါင်းကိုက်ရင်လည်းကိုနဲ့တွေ့တွေ့စရာဒီစိတ်ပါပဲတခါရှာပါပါမဟုတ်ဘဲနဲ့ယူနစ်တောက်လိုက်တာယူနစ်အပူလောင်သွားတယ်အာခေါင်းကြီးလောင်သွားတယ်ဆိုရင်လည်းဒါဒီစိတ်ပါပဲအရသာကိုတီးမတာလည်းစသည်ဖြစ်ပါလိမ့်မယ်ကျန်တဲ့ဟာတွေကဒီကုလုံးမှာဒီကောင်ကပြန့်နှံ့ပြီးတော့ရှိပါတယ်။နောက်တော့တွေးတဲ့စိတ်တွေဝမ်းထဲမှာတွေးတော့ကြံစီစိတ်တွေရတာအာစိတ်ဘဝင်နဲ့ကြံတွေးစရာအာယုံနဲ့တိုင်တွေးတော့စိတ်တွေပေါ်တယ်။ဟောပြီအเจ้าကလည်းငါမဟုတ်ပါဘူးမျက်စိဆိုတာလည်းငါမဟုတ်ဘူးနားဆိုတာလည်းငါမဟုတ်ဘူးနှာခေါင်းကလည်းငါမဟုတ်ဘူးရှားလည်းငါမဟုတ်ဘူးကိုယ်ကလည်းငါမဟုတ်ဘူးစိတ်ကလည်းငါမဟုတ်ပါဘူး။အစင်းနဲ့အတန်နဲ့အနံ့နေရတော့ဗဟိတဆိုတော့ပို့ပြီးတော့မှထင်ရှားပါတယ်သူတို့ကတော့အတ္တနဲ့မဆိုင်ငါမဟုတ်ဘူး။ငါမဟုတ်တဲ့တရားနှစ်ပါးပေါင်းစုံမှပေါ်လာတဲ့ဒီစိတ်ကလေးတွေမြင်စိတ်ကလေးတွေကြားစိတ်ကလေးတွေနံစိတ်ကလေးတွေစားစိတ်လေးတွေရနာကောင်းစိတ်လေးတွေတွေးတော့စိတ်လေးတွေငါလို့ဆွဲဝေးရမသိမ့်ပါဘူးမသိမ့်တော့လည်းပဲဒီစိတ်လေးတွေကဒီလိုဖြစ်နေတယ်လို့မသိတဲ့အတွက်ကြောင့်မလို့ဒီအကြောင်းကြောင့်ဒီကျိုးဖြစ်တယ်လို့မသိတဲ့အတွက်ကြောင့်မလို့ငါလို့ဆွဲပါတယ်ငါလို့ဆွဲတဲ့အတွက်ကြောင့်မလို့တက္ကာယဒိဋ္ဌိတွေဖြစ်လာပါကောင်းပြီအခုအကြောင်းကျိုးကိုသိလာတော့ဒါငါမှမဟုတ်တာဒါမြင်စိတ်ပဲနားနဲ့တန်တိုက်တော့ဒါကြားစိတ်ပဲစိတ်တဏှုပဒနာရှုမယ်ဆိုရင်တော့အဲ့နောက်ကစိတ်လေးတွေကွက်ပြီးရှုရပါမယ်ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးရဲ့စိတ်တဏှုပဒနာရှုပွားနည်းမှလည်းဒါပါပါသူတို့တည်တဲ့တစ်ချိန်အရင်တော့ကလည်းတင်သားပြီးသားရှိပါတယ်နောက်မှပြန်ဆက်တင်ပါဟဲ့လို့စေအခုအကြောင်းတရားတွေပြလိုက်တဲ့ခါမှာအကြောင်းတရားကို၄မျိုးတခါပြလိုက်တယ်အခုက၂မျိုးတခါပြလိုက်တယ်ဟုတ်ပြီ
2မျိုးတစ်ခုတွေ့ရတယ်4မျိုးတစ်ခုတွေ့ခဲ့တယ်เนาะဒီမှာတော့4မျိုး4မျိုးတွေပြခဲ့တယ်မျက်စိပြဖို့4မျိုးကြားစိပြဖို့4မျိုးတွေပြခဲ့တယ်မျက်စိနဲ့အစိမ်းတဲ့အတိုင်းမျက်စိပေါ်ဆိုတာတွေကဒါရှေ့တုန်းကလည်းပြောခဲ့တယ်ဟိုတရားအထုတ်နေတယ်တရားအထုတ်နေတန်းလန်းနဲ့လူရင်းလေးတွေကွက်ကြည့်ကြရအောင်ဘယ်လိုမျိုးသိလာမလဲဆိုတဲ့ပုံစံမျိုးပေါ့ကြက်လူရင်းကွက်ကြည့်လူရင်းကြတော့ဥမာဒီမှာတရားထိုင်နေပထမဦးဆုံးတော့ဒါဦးစင်းတို့ကတော့မိုးကုတ်ဥပနိဒယာနဲ့ပြတာဆိုတဲ့အခါကျတော့ဟိုတမာရီအနေငယ်ထူတော့မယ်ဘူလီထွက်လေးထူတော့မယ်ပြီးရင်စိတ်တန်ဥပဒနာရှုဒီမှာတော့စိတ်တန်ဥပဒနာနဲ့သင်ပေးပါတယ်အမျိုးစိတ်ကြားစိတ်နာစိတ်ပွဲရလိုက်ရှုဖို့သင်ပေးတယ်နောက်ဒါရင်ညွတ်နားလောက်မှာထားပြီးရှုဖို့စသည်အဖြစ်ညွှန်ကြားပေးပါတယ်အဲ့လိုညွှန်ကြားပေးတဲ့အခါမှာဒီမှာသိစိတ်လေးတွေဒီမှာမြင်စိတ်လေးတွေကြားစိတ်လေးတွေအစင်းအောင်သိမယ်အနံသိမယ်ဒါတရားလေးတွေလိုက်ရှုပါမယ်မြင်စိတ်ကြားစိတ်နာစိတ်စားစိတ်ယာနာကောင်းစိတ်တွေ့တော့စိတ်အဲ့ဒီစိတ်ကပရမအောင်ဆုံးတရားထိုင်တဲ့တရားမထိုင်ခင်တော့ကယောဂီကသူဘယ်လိုမျိုးသိနေလဲဘယ်လိုထင်နေလဲဆိုတော့သူတို့ပြောတဲ့စကားအရစိတ်ရလျှောက်သွားတယ်သူအဲ့လိုထင်တယ်ထင်တာပေါ့နော်စိတ်ကဟိုဘယ်လိုခေါ်မလဲလိုက်လျှောက်သွားနေတယ်သူတို့လိုက်သွားနေတယ်အိမ်သွားတယ်ဒါပြီးရင်မင်းနဲ့ပြန်ကပ်ယူရတယ်သတိမင်းနဲ့ပြန်ကပ်ရတယ်ပြန်လာတာပေါ့သူပြန်လာတယ်ဆိုရင်သူ့ရဲ့စိတ်ထဲမှာဒီစိတ်တစ်ခုကရှိနေတယ်စိတ်ချက်ရှိရှိပြီးတော့မှထွက်သွားတယ်ထွက်သွားပြီးမှပြန်လာတယ်။သူအဲ့လိုယူထားတယ်။သူစိတ်ထဲမှာအဲ့လိုယူထားတယ်ဆိုအဲ့လိုမျိုးသူထင်နေတယ်အဲ့လိုမျိုးသူသိနေတယ်အဲ့လိုစွဲနေတယ်။ဘောင်းကြီးအခုအဲ့အရာတွေကိုကြောင်းပြန်ပြန်ပြီးတော့မှဒီဟာမဟုတ်သေးဘူး။မြင်တာမြင်စိတ်တစိတ်ကြားတာကြားစိတ်လွင့်သွားတာတစိတ်သူတို့လွင့်သွားတယ်ဆိုတော့ဒါကောင်တစိတ်တစ်ခု။အဲ့စိတ်ကဖြည်းဖြည်းပြတ်သွားပြီ။ပြန်လာတယ်ဆိုသတိပြန်ရတယ်သတိရတာတစိတ်တစ်ခု။ဒီလိုမျိုးသင်ပေးပါတယ်ရှုပေးပါတယ်သတိရတာသတိရတဲ့စိတ်သတိရတဲ့စိတ်ကြောင့်ရှေ့စိတ်ကမရှိတော့ဘူးပြတ်တယ်လို့သိပေးလာ။စာဒီအပြည့်ညွှန်ရပေးပါအဲ့လိုမျိုးလုံရင်းလုံရင်းလုံရင်းနဲ့ဘယ်လိုပုံစံမျိုးသဘောပေါက်လာမလဲဆိုတော့လုံရင်းကိုကြွက်ကြည့်မယ်ဒီမှာလုံရင်းအကြောင်းဩမျိုးစိတ်ပေါ်တယ်ဗတ်အစင်းတိုက်တာနဲ့မျိုးစိတ်ပေါ်တယ်ဩဒွါရဆိုတာကမျက်စိနာနာအောင်ရှာကိုစိတ်ဆိုတဲ့ဘဝင်ဒီဒွါရတွေကကို့မှာရှိနေတယ်ရှိနေတော့မြင်တဲ့ပုံကိုလည်းမြင်ပါလိမ့်မယ်နော်မမြင်တဲ့ပုံကိုလည်းရှိနိုင်ပါတယ်ဆိုတော့ဒီမှာတော့ဒါအဓိကကြတဲ့ထင်ရှားတာလေးကိုပြောလိုက်မယ်ထင်ရှားတာလေးဆိုအတန်လာတိုက်ရင်ကြားရတယ်အနက်လာတိုက်ရင်နာစိတ်လေးပေါ်လာတယ်ဒါသာဆိုဒီဘက်ကအာယုံလေးတွေကဒါထင်ရှားစရာဖြစ်နေတာဒီစိတ်လေးတွေပေါ်ဖို့အတွက်အာယုံကထင်ရှားစရာဖြစ်တယ်ဒါကြောင့်အာယုံနဲ့ကြည့်ပြောလိုက်ပါမယ်ဒါအာယုံပချမ်းပါအတန်တန်လာဘေးနာချောင်းဆိုတဲ့ဟုတ်ကြားသွားပြီကြားစိတ်ပေါ်သွားပြီဟာကြားစိတ်ဘာလို့ပေါ်လဲအတန်တိုက်လို့ပါဩအတန်ကြောင့်တတိလာနှာခေါင်းမှာအနံ့လေးတစ်ခု back ဆက်ဩအနံ့လာတိုက်တာနဲ့ဩအနံ့လေးကိုတိသွားပြီနာစိတ်ပေါ်သွားပြီဒီနာစိတ်ကငိုတော့မှမရှိနေဘူးအခုအနံ့လာတိုက်လို့ပေါ်တယ်အဲ့ဒါတခုပဲကွက်ပြီးအကြောင်းကိုထုတ်လိုက်တာပေါ့နော်စောနာတော့ကအကြောင်းကို၄မျိုးလဲပြခဲ့ပြီးပြီး၂မျိုးလဲပြခဲ့ပြီးပြီးလောလောဆယ်လူရင်းကြကြလေးတခုပဲယောဂီရှုနေရင်တန်လန်းနဲ့ညနေမှာဆုံးဖြတ်ချက်ကြပြီးတော့ဟုတ်တယ်ဒီကြားစိတ်ကအတန်တိုက်လို့ပေါ်သွားတာပဲဟုတ်တယ်အတန်ပြောင်းကြားစိတ်ပြောင်းတယ်လူရင်းလေးတွေကွက်ထုတ်လိုက်တာဒါဒါအာယုံလေးကိုကွက်ထုတ်တာပြပါတယ်အစားသီးစိတ်ကတော့ဒါထင်မင်းသားမှာပဲတဖြည်းဖြည်းပဲတောက်မှာပဲအရသာစားမှာပဲပေါ်မှာဆိုထားလိုက်ပါတော့ပေါ့နော်ဒါစားနေတန်းလဲရှုရင်တော့သူသိပါလိမ့်မယ်ဒီရှာပေါ်မှာအရသာလေးတင်စားစိတ်ပေါ့တရားထိုင်တဲ့အချိန်မှာဆိုမျက်လုံးမှိတ်ထားရင်တော့မျက်စိမပေါ်ဘူးပဲထားပါဆိုအတန်လေးကြားနေရတဲ့ကြားစိတ်တွေပေါ်မယ်အရသာဒီတွေ့ထိစရာနားမယ်ဒီကောင်ဒါတွေပေါ်မယ်ဇာနာကောင်းစိတ်အမျိုးအစားတွေပေါ်မယ်ခဏချင်းကြိုက်တယ်ကြားရတယ်တခုခုချွေးလေးစီကြလာတယ်ကြားရတယ်ခဏပူလာတယ်ဒါအေးလာတယ်ဘေးကရာသီဥတုကနေပူအပူချိန်ရှိတယ်ဆိုပူတယ်ပူတယ်ချွေးတယ်ပူတယ်ခဏရရတယ်ခဏအဲကွန်းဖွင့်တာအေးလာတယ်ပူတယ်အေးတယ်အဲတိလာအဲတွေးတိစရာလာတိုက်တယ်တွေးတိစရာတိုက်တန်တဲ့တပြိုင်တည်းထိတိစိတ်ပေါ်ပါတယ်ထိတိစိတ်ထဲမှာရရရတဲ့စိတ်နိုင်နာတဲ့စိတ်ကောင်းကောင်းတဲ့စိတ်အဲ့ဒီဖြစ်လာတယ်ငကူကမရှိဘူးအခုမှရှိလာတယ်ဟောဟုတ်သားပဲအခုပဲရကြည်ရကြည်လေးပေါ်လာတယ်ရတာအလိုလိုပေါ်တာမဟုတ်ဘူးဒီမှာတွေးတိစရာလေးတွေပေါ်လို့ချွေးကဖြစ်စေချင်းကဖြစ်စေဘိုးကောင်လေးကဖြစ်စေကိုက်ပါလို့ရသွားတာအလိုလိုပေါ်တာမဟုတ်ဘူးအတိလာပြီကွာအတရားထိုင်တန်းလန်းနေအတချင်းချင်းချင်းခါကျ6ကျင်းလာတယ်ဟာအလိုလိုကျင်းတာမဟုတ်ဘူးဒီကခန္ဓာကိုယ်မှာကဘော်ဒီမှာအလေးချိန် weight ရှိတယ်ဒီတိုင်းပဲထိုင်နေလိုက်တော့အပေါ်ကအလေးချိန်တွေအောက်ကိုစုပြီးကျလာတယ်အလေးချိန်တွေကျလာတော့အောက်မှာအယိုးနဲ့အသားနဲ့ညှက်နေတဲ့နေရာကျလာတော့ဖိအားလေးတွေကြောင့်နာလာတာပေါ့ဟောထိစရာလေးတွေကြောင့်တရားစိတ်ပေါ်တယ်ဒါလိုတွေ့လာနောက်တစ်ခါဝမ်းထဲမှာဒီစိတ်တွေလည်းပေါ်ပါမယ်တရားထိုင်တဲ့အချိန်ဆိုရင်တော့တွေးစရာဒါဒီခဏနာပေါ်ဘယ်နဲ့ရှိလဲမသိဘူးအာယုံလာတိုက်ပါပြီဒိန်းကနေအာယုံလေးလာတိုက်ဒိန်းကနေအာယုံတိုက်ပြီဆိုတာလည်းသိပါပြီတွေးစိတ်ပေါ်ပြီအဲ့တော့ဒီတွေးစိတ်ကိုတွေးစိတ်ပဲလို့မရင်မိသေးဘူးဆိုရင်အမျိုးလုံးတွေပါတော့ဖွင့်ကြည့်ပါအောင်ဟောငါထိုင်တာဩငါစိတ်ထဲမှာ
အကြာကြီးလို့ထင်တော့လက်ဆက်တော့ခဏလေးရှိသေးတာထိုင်လိုက်ပါဦးမယ်ဒီစိတ်ကအဲ့လိုကိုစိတ်တွေဒီစိတ်တွေပြန်ပြီးတော့တွေးကြောတွေရာပြန်ပြီးမျောသွားနိုင်ပါကဲလူကြီးပြန်ပြောပါမယ်စိတ်ကလျှောက်သွားနေတာမဟုတ်ဘူးအာယုံလေးတွေလတိုက်တဲ့ခါကျစိတ်ကလေးတွေပေါ်နေတယ်အဲအကြောင်းတရားတို့တစ်ခုမမြင်ပါဆိုလို့နှစ်ခုဆိုရင်မမြင်ပါဆိုလို့လေးခုဆိုရင်လည်းမမြင်ပါဆိုလို့အကြောင်းတရားတို့တစ်ခုဆွဲထုတ်ပြလိုက်ပါအကြောင်းတရားကိုတခုဆွဲထုတ်ပြလိုက်အာယုံလေးတွေလတိုက်လို့ဒီစိတ်လေးတွေပေါ်တာပဲဩတိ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 သွားတာစိတ်ရဲ့လက္ခဏာပဲစိတ်တံဝိဇာဏနာလက္ခဏာဩဒီတိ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 သွားတာလေးတွေကဒီအာယုံလေးကိုသိတယ်အစင်းကိုသိတယ်ဩအတန်လေးကိုသိတယ်အနံလေးကိုသိတယ်အရတာလေးကိုသိတယ်ဒီတွေ့ထိတဲ့အာယုံလေးကိုအမကျင်ကနေဖြစ်သွားတယ်အေးကနေဖြစ်သွားတယ်ကုနေဖြစ်သွားတယ်ဒါလေးကိုသိတယ်ဝမ်းနဲ့မှလည်းရောက်ရက်ခတ်နေတယ်ဒါလိုသိနေတယ်ဆိုဒီအာယုံလေးတွေလာလာတိုက်လို့ပဲဩအာယုံကြောင့်စိတ်ကပေါ်တာပဲဆိုလက္ခဏာဆုံးဖြတ်ချက်ကကြာလာတယ်ညာနဲ့လည်းမြင်လာတယ်ရှုနေရင်တန်တန်နဲ့ဒီဥစ္စာကတကယ့်ဉာဏ်တွေကတရားရှုမှပဲရမှာပဲထိုင်ပြီးရှုပဲထိုင်ပြီးတော့ပဲရှုရှုဈဉ္ဉံလျှောက်ရဲပဲအတိုင်းလိုင်းနဲ့ပဲရှုရှုပေါ့နော်ဒီလိုနှလုံးသွင်းပြီးတော့မှမက္ကင်တွေသတိပ္ပံနည်းတွေနဲ့ပဲရှုရှုထိုင်မင်းထိုင်တိုင်းအဲ့လိုရှုမှတ်ပွားများမှတာလည်းတကယ့်ဉာဏ်အစစ်ကပေါ်ပါမယ်လူတရားနာရင်တန်တန်တရားနာယုံလောက်နေတော့ဟိုဘ ഹു တုဒ္ဓဖြစ်ယုံလောက်နေတော့ဒါဉာဏ်အစစ်မဟုတ်သေးပါဘူးဉာဏ်အစစ်ဆိုတာကရှုမှတ်ရင်းနဲ့တဘောကြပြီးတော့မှဟုတ်တယ်မှန်တယ်ညံထဲမှာမြင်ပြီးတော့မှလက်ခံသွားတော့မှဟုတ်သားပဲကလောင်ကနေကြမှာဩဒီကြားစိတ်ကနှုတ်ကမရှိအတန်တိုက်လို့ပေါ်သွားတာပဲမျိုးလင်းလို့ဘက်ကနေဖွင့်လိုက်မှာဩဒါလေးကိုမြင်သွားတာမြင်စိတ်နှုတ်ကမရှိဘူးအစင်းတိုက်လို့ပေါ်သွားတာပဲအဲ့လိုမျိုးဟိုကက်ရက်ကလေးတိပြီးတော့မှသတိပဋ္ဌာန်ဒီနဲ့တို့တိပြီးတော့မှတဘောကြပြီးတော့မှဟုတ်တယ်ဒီစိတ်ကကြိုရှိနေတာမျိုးမဟုတ်ဘူးနော်ခုနရှုစိတ်ကိုရှုနေတယ်ဆိုတော့စိတ်သာအာယုံကိုတိတာစိတ်ပဲဒီစိတ်ကပထမတော့လျှောက်သွားတယ်လို့သူကထင်တယ်လျှောက်သွားတယ်ပြန်လာတယ်သူတို့ထင်နေတယ်နောက်တော့မဟုတ်ဘူးသူကပေါ်တယ်အာယုံတိုက်လို့ပေါ်တယ်တခုတော့တွေ့လာတာပေါ့ဗျာအကြောင်းထဲမှာအများကြီးရှိတဲ့ထဲမှာအာယုံလေးတခုကိုသူတွေ့လာအတန်လေးတိုက်တယ်ပေါ်လာတယ်ပျောက်သွားတယ်ပေါ်တာပျောက်တာလေးကိုတိလိုက်တယ်တိတဲ့စိတ်ကလေးကဒါနောက်တစ်စိတ်ဖြစ်သွားမယ်ဒီစိတ်ကနောက်ကနေရှုမှတ်ပွားများတဲ့စိတ်ကဒါနောက်ကစိတ်ပါအဲ့တော့ရှေ့စိတ်ကလေးကဖြစ်ပြီးတော့ပြတ်သွားတယ်ရှေ့ကဖြစ်ပြတ်ဆိုပြီးဖြစ်လာမယ်ဒါကရှေ့စိတ်ဖြစ်လာနောက်ကနေလိုက်ကြည့်တယ်ဒါနောက်စိတ်နောက်စိတ်ရောက်တဲ့အချိန်ကျတော့ရှေ့စိတ်ကမရှိတော့ဘူးဒါဆိုရှေ့စိတ်ကိုသူတွေ့လာလို့မေးမတွေ့ဘူးဒါကမှကြီးတောက်ဆိုပြောတယ်စိတ်ကိုရှုတာရှုလို့မရဘူးကြည့်လိုက်မရှိတော့ပျောက်သွားတယ်ပျောက်သွားတယ်ဆိုတာအမှန်ပါပဲမရှိတာလေးကိုတွေ့တာပါတွေ့တယ်ဆိုတာသိတာကိုဆိုလိုပါတယ်မရှိတာလေးကအနိစ္စဒါဘုဂုဆရာတော်ကြီးဟောစင်ပါပဲမရှိတာလေးကအနိစ္စသိတာလေးကမဂ္ဂအမရှိမှန်တည်တယ်အနေစာနဲ့မကကြိုက်နေရင်လမ်းမှန်တယ်ဒါဆိုရင်တော့ तू ကဒါညာတထက်တောင်မှမြင်ပြီးတော့တိရဏပရိညာဘက်ကိုရောက်လာပါရထားကြပါဆိုပြန်ပြီးတော့မှဏီကုံချုပ်ပါမယ်ဒီနေ့လိုရင်းပြောခဲ့တာကအာယုံဒါရတိုက်လို့စိတ်တွေပေါ်တယ်စိတ်ရဲ့အကြောင်းတွေကိုပြလိုက်ပါတယ်စိတ်ရဲ့ဉာဏ်စိတ်ကြားစိတ်နံစိတ်စားစိတ်ရဟနာကောင်းစိတ်တွေးတော်စိတ်ဒါရ6ပါးမှာပေါ်တဲ့စိတ်ပါအဲ့ဒါရ6ပါးမှာပေါ်တဲ့စိတ်ကိုအကြောင်းနှစ်ခုကိုပြလိုက်တယ်ပြီးတဲ့အခါမှာအဘိဓမ္မာမှာနှစ်ခုမကလေးခုပြရတယ်ဆိုပြီးတော့သူရဲ့အဓိကလူရင်းအကြောင်းလေးချက်လေးချက်စီပြန်ပြောခဲ့တယ်။မြင်စိတ်ဖြစ်ဖို့လေးချက်ကြားစိတ်ဖြစ်ဖို့လေးချက်နံစိတ်စားစိတ်တွေရာနာကောင်းစိတ်တွေတွေးတောကြံစည်စိတ်တွေဖြစ်ဖို့ရာအကြောင်းတရား၄မျိုး၄မျိုးလိုတယ်ဆိုပြီးတော့ပြောခဲ့တယ်။ပြီးတော့တခါတရားထိုင်နေရင်တန်လန့်တဲ့တရားရှုမှတ်တဲ့ယောဂီအတွက်တခါလူရင်းအချက်တရားရှုမှတ်တဲ့လူယောဂီအတွက်လူရင်းအချက်ကစိတ်ကတောက်လျှောက်ကြီးရှိနေတာမဟုတ်ဘဲနဲ့အာယုံတိုက်လို့စိတ်ကပေါ်လာတယ်အာယုံတိုက်လို့စိတ်ကပေါ်လာတယ်လို့ရှုမှတ်ပွားများရင်းနဲ့လက်ခံတယ်ဆုံးဖြတ်ချက်ကြတယ်ဟုတ်တယ်လို့ဉာဏ်ထဲမှာလည်းမြင်တယ်ဆိုရင်တော့ဒါအကြောင်းကျိုးသိတဲ့ဉာဏ်လေးတွေဒါရလာပါပြီအဲ့လိုအကြောင်းကျိုးသိတဲ့ဉာဏ်လေးရလာပြီးတော့မှတရားအထုတ်တဲ့အခါကျတော့ဘာဖြစ်လာလဲအကြောင်းကျိုးသိတော့ငါမဟုတ်ဘူးဆိုတဲ့ဟာလေးကပေါ်လာတယ်ငါမဟုတ်ဘူးဆိုတာငါလို့ဆိုတဲ့ဒိဋ္ဌိပြုတ်လာတာပါပဲဘာဖြစ်လို့ငါဆိုပြုတ်လဲဆိုတော့ခန္ဓာပရိစ္ဆေသမုပ္ပါဒ်တည်ပါလို့ပါဆရာတော်ကြီးကိုယ်တိုင်ပြောပါတယ်စာပရိစ္ဆေသမုပ္ပါဒ်မဟုတ်ပါဘူးခန္ဓာထဲမှာအခုပေါ်လာတဲ့အခုပြစ္ဆေဘံမှာအခုပေါ်လာတဲ့ခန္ဓာပါနော်အဲ့ခန္ဓာမြင်စိတ်ကြားစိတ်တွေကိုခန္ဓာလို့သူကဒီညမျိုးပြောပါရဲခန္ဓာ၅ပါးထဲမှာအဲ့ဒါ၅ပါးလုံးပါပါတယ်နောက်နောက်တည်းကျမှအသေးစိတ်ရှင်းပြမယ်အဲ့တော့ဒိဋ္ဌိပြုတ်ပြီးတော့မှာတဲ့ခုနကဝိပဿနာရှုတဲ့အဲ့ဒါဆိုအာကြည့်တဲ့ဝိပဿနာအဲ့ဒီအာကြည့်တဲ့ဝိပဿနာဖြစ်ရင်တော့မညံ့ဘုံညာကိုကျေးဇူးပြုနိုင်လိမ့်မယ်တရားမြန်မြန်ရနိုင်ပါတယ်ကြိုးစားပွားများအားထုတ်မယ်ဆိုရင်တော့စနစ်တကျနဲ့ဆရာကောင်းသမားကောင်းနဲ့ဆရာတွေပါတယ်ရှိပြီးတော့ဆရာသမားနဲ့မျှဝေပြီးအားထုတ်မယ်ဆိုရင်တော့ဒီအောက်ခြေကညာတပညာကအရေးကြီးပါတယ်ဒီညာတပညာပြုတ်ဖို့ဆရာသမားလိုပါတယ်ဒီညာတပညာမပိုင်မဲနဲ့အောက်ခြေမခိုင်မဲနဲ့အားထုတ်နေနှစ်ပေါင်းများစွာကြာတော့လေဒီညံအစစ်တွေမရရင်အောက်ချင်ညံတွေကညံအစစ်မရတာရင်အထက်ညံမတက်ပါဘူးဖြစ်ဖြစ်ရှုတော့လဲပဲအနိစ္စဒုက္ခအနတ္တရှုနေတော့လဲပဲဟိုညံကအောက်ချင်မှာကအစွဲတွေကမပြုတ်ထားတဲ့အတွက်ကြောင့်မလို့အထက်ကို
မပေါ့ပြောင်းနိုင်ပဲဖြစ်နေပါလိမ့်မယ်ဒါတရားစခန်းတွေမှာယောဂီတွေကိုလိုက်လံပြီးတရားဆွေးနွေးလိုက်တဲ့အခါမှာများစွာပဲတွေ့ရပါတယ်ဒါကြောင့်မလို့ဒီဥစ္စာအခုပြောနေတဲ့ဟာလေးတွေဟာဒါအရေးပါပါတယ်ကဲဒီနေ့ပြောခဲ့တာကတော့ဒါအကြောင်းကိုစိတ်ရဲ့အကြောင်းကိုပြခဲ့တာပါစိတ်ရဲ့အကြောင်းကိုဒီမှာအနှစ်ချုပ်ပြီးတော့မှပြပေးခဲ့ပါတယ်ဒီနေ့တော့ဒီလောက်ပါပဲနောက်မှပဲဒီတရားကိုပြန်ပြီးတော့မှဆက်ပါမယ်အားလုံးသောတရားဓမ္မအပေါင်းယောဂီပေါင်းတို့သည်ကိုယ်စိတ်နှစ်ဖြာအကျမ်းပါချမ်းသာပေးရန်ကင်းကွာကြပါစေနှလုံးစိတ်ဝင်ငြိမ်းအေးကြပါစေတရားဓုတိယမြတ်လင်းမြန်စွာရရှိကြ၍သူတစ်ပါးသားတရားဓုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ